ပြည်သက်တွေက fever ဆိုရဲကျွန်တော်ကကျွန်တော်ကိုမုန်းစေခြင်းနဲ့ character မျိုးလောက်လာတာ哦အဲ့တော့အဲကျွန်တော်ပို့တဲ့နေရာရောက်သွားတယ်ကျွန်တော်မုန်းပေးကြတယ်ပေါ့နော်အဲ့ဒီတော့ကျွန်တော်အရန်ဝမ်းသာပါတယ်အခက်ခဲကတော့တိတ်မရှိပါဘူးဘာဖြစ်လို့လဲဆိုတော့ကိုမင်းစေကိုမင်းစေကကျွန်တော်ကိုလည်းတင်ပေးတယ်ပေါ့နော်ကျွန်တော်တို့ရဲ့စီနီယာဆိုတော့ကျွန်တော်လည်းတင်ပေးတယ်ပြီးတော့အဲတရင်တနည်းပဲစရောက်သေးရဒီတငယ်ချင်းတယောက်လို့ပြောပြီးတော့ကျွန်တော်တို့အရန်ကြီးတော့အခက်ခဲမရှိလိုက်ပါဘူးကျွန်တော်တို့ဒီတငယ်ချင်းတယောက်ရဲ့ chemistry အတွက်လေအဲငယ်တငယ်ချင်းပေါ့လေအဲနှစ်ယောက်ရဲ့ chemistry မိဖို့အတွက်အများကြီးခက်ခဲမရှိလိုက်ပါဘူးပုံစံကအရက်ဖြူတွေတောက်ပြီးတော့လုံးဝမူယူပြီးပျက်စီးနေတဲ့ပုံစံမျိုးဆိုတော့အဲ့လိုဟာမျိုးတော့တခါမှမဖြစ်ဘူးဆိုတော့အဲတခြားသူတွေပေါ့တခြားအပြင်လောကမှာအဲ့လိုလူတွေဘယ်လိုဖြစ်နေလဲဆိုတော့ပဲ inspire ယူပြီးလုပ်ရတာပေါ့လေအပြင်မှာတော့အဲ့လောက်ကြီးတော့မတောက်တော့ဘူးမဟုတ်ဒီဇော်ကြီး character ကိုအသေးချလေးကြည့်ပေးပြီးတော့ဒီအသေးချလေးကျွန်တော်ပို့လိုက်တဲ့ feeling တွေအကုန်လုံးအဲရရှိပြီးတော့မုံပေးကြတာမျိုးအရန်သဘောကြပါရဲ့လို့အဲ့အတွက်လည်းကျေးဇူးတင်ပါတယ်လို့ခံစားပေးရတဲ့အတွက်ပေါ့လေဟုတ်ရှင်းသန့်မုံအောင်လို့ဘယ်လိုစိတ်ကြိုးစားပါမလဲဒီလိုပဲဟိုဖုန်းရှင်ကိုခေါ်တယ်အရက်တိုက်တယ်ဖဲဝိုင်းနေခေါ်တယ်ပေါ့လေလို့မြောက်ပေးရင်းနဲ့ပဲတဖြည်းဖြည်းတော့ပုံမုံလာကြတော့